ဖိလစ်ပိုင်နိုင်ငံမှာကိုဗစ် အရေးအတွက်စံချိန်တင်မြင့်ခဲ့တယ်လို့ဆိုပါတယ်ပြီးခဲ့တဲ့3လအတွင်းကအိမ်အောင်စုပေါင်းရဲ့သုံးပုံတစ်ပုံနီးပါးဒါမှမဟုတ်ခုနှစ်သတ္တမ6တန်းလောက်ဟာအနည်းဆုံးတစ်နှစ်စားဖို့တောင်မလုံလောက်ခဲ့ကြဘူးလို့စတေမာလစတန်မှာဖော်ပြထားပါတယ်အဲ့ဒီတဲကနှစ်သတ္တမ2တန်းလောက်ဟာအလွန်အမင်းရိတ်ခါပြက်လက်မှုနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်မနီလာမြို့ရိုမန်ကက်သလစ်အသင်းတော်ကစစ်သားနဲ့
ဖြစ်ပြီးအဲ့ဒီတုန်းကလူ150လောက်ပဲတန်းစီခဲ့တယ်လို့ဆိုပါတယ်။အဲ့ဒီနောက်တန်းစီတဲ့ဥယျာဉ်များတဲ့များလာပြီးလူငယ်တဲ့3ဘတ်လောက်ကစပြီးလူ1000လောက်ဖြစ်လာခဲ့တယ်လို့ဖာသာတဦးဖြစ်တဲ့ဖလာဘီဂါဗီလန်နျူးမားကပြောပါရယ်။အသက်40နှစ်အရွယ်ဒန်နီယယ်အော်မင်တိုဆိုတဲ့အိမ်ဆောင်တဲ့ဦးဟာကိုဗစ်ကာလအတွင်းမှာအလုပ်ပြုတ်ခဲ့ပြီးအိမ်မှာဆုံးရှုံးခဲ့တာပါ။ခုတော့လမ်းမေးမှာပဲနေပြီးပြန်လဲအသုံးပြုနိုင်တဲ့အမိုက်တွေကိုကောက်ရောင်းပြီးအသက်မွေးနေတာဖြစ်ပါတယ်။ဒန်နီယယ်ကသူ့ရဲ့ဆန္ဒကိုခုလိုပဲပြောပါတယ်။ကဲယောဂါကြောင့်ခြေလက်အင်္ဂါတွေဆုံးရှုံးသွားတယ်လို့ခံစားရပါတယ်။အလုပ်လည်းမရှိမိသားစုကလည်းစားကျင်တာမစားရ။တမိလေးအတွက်လည်းနှုတ်နဲ့ထိုက်ပါရီတော့မဝယ်ပေးနိုင်ပါဘူး။အရင်တော့အခြေအနေလေးပြန်လို့ကျင်ပါတယ်။နေဖို့စားဖို့ရေချို့ဖို့နဲ့အိပ်ဖို့တင့်တော်တဲ့နေရာလေးရှိကျင်ပါတယ်။လမ်းပေါ်မှာအမြဲတမ်းနေမသွားခြင်းဘူး။တမိလေးကရှိသေးတယ်လေ။ကိုရိုနာဗိုင်းရပ်စ်ကြောင့်ငတ်မို့ခေါင်းပေါမှုတွေရင်ဆိုင်နေရစင်မှာပဲ။ပြီးခဲ့တဲ့လအတွင်းကဖိလစ်ပိုင်မှာတိုင်ဖွန်းမုန်တိုင်းတွေအဆက်မပြတ်ဝင်ရောက်တိုက်ခတ်ခဲ့တာကြောင့်အင်ဂျီထောင်ပေါင်းများစွာပျက်စီးခဲ့ကဒပူပေါ်နှစ်ပူဆင့်ဖြစ်ခဲ့ကြရပါတယ်။ကယောဂါမတိုင်ခင်ကတည်းကဖိလစ်ပိုင်မှာငတ်မို့ခေါင်းပေါမှုဟာအဓိကပြဿနာကြီးတစ်ရပ်ဖြစ်ပါတယ်။2019နဲ့2019ခုနှစ်အတွင်းကလူဦးရေ59သန်းလောက်ဟာကျေးခါမလုံလောက်မှုတွေနဲ့ကြုံခဲ့ရပြီးအရှိတောင်အာရှမှာအဆိုးဆုံးဖြစ်ကြောင်းကုလသမဂ္ဂစားနပ်ရိက္ခာနဲ့စိုက်ပျိုးရေးအဖွဲ့ရဲ့အစီရင်ခံစာမှာဖော်ပြခဲ့ပါတယ်။